ဝဲတာကလှူမွဲတာမဟုတ်ဘူးတဲ့ဘလူကဲလို့မွဲတာပြားတယ်အဲ့တော့မလှူခဲ့တဲ့ပုဂ္ဂိုလ်တွေကမွဲတည်ပြီးတော့လှူခဲ့တဲ့ပုဂ္ဂိုလ်တွေကချမ်းသာတာဖြစ်တယ်ပေါ့ဒါဟုတ်ဆိုလို့နေပေါ့ကဲနောက်ဆုံးသိငယ်တဲ့ဩဇာအာဏာမရှိဘူးအောက်တန်းနောက်တန်းကြတယ်ဆိုတာကြတော့အားကြောင့်သူတစ်ပါးကြီးပွားတာကိုမနာလိုတဲ့စိတ်ဖြစ်ဘယ်တော့မှအကောင်းမပြောနိုင်ဘူးလူတယောက်ကြီးပွားရင်လည်းဘာကြောင့်ရားကြောင့်နော်ပြောကြတယ်ပေါ့လားလူတွေကတရားထဲမှာဆိုမနာလိုတဲ့စကားအလွန်များတယ်ကောမနာလိုတဲ့စကားဥပမာလူတယောက်ပဲဘယ်လိုကပြင်စီးပွားတွေတက်လိုက်တာတိုက်ကြီးတယ်တော့မှာပေါ့တဲမှာပေါ့အားလုပ်တယ်ညာလုပ်တယ်သွားတာပဲအဲ့ဒါနော်ပြောပြီဆိုလို့ရှိရင်လူတွေကချင်းမစကားပြောပြီဆိုလို့ရှိရင်နောက်ကဘာထည့်တတ်တယ်ဆိုဒါပေမဲ့အစွာလေးလားအဲ့ဒီဒါပေမဲ့ဆိုရင်တော့အပြစ်ပြောပြီလို့သာမှတ်ပြီတော့မချင်းမနိုင်ကြဘူးတဲ့အဲ့လိုသူတစ်ပါးကြီးပွားတာသူတစ်ပါးအောင်မြင်တာတွေကိုမချင်းမနိုင်ပြီးတော့ကဲ့ရဲ့ရှုတ်ချတဲ့အိတ်တာတရားတွေကြီးပွားလာခဲ့ကြီးထွားလာခဲ့တဲ့ပုဂ္ဂိုလ်တွေကဖြစ်လျက်ဘဝမှာဩဇာအာဏာမရှိသိငယ်တဲ့ပုဂ္ဂိုလ်တွေဖြစ်တတ်တယ်